video file လေးမှာဘုသူတဖြစ်မျှဝေပေးနေတာကတော့ကျွန်တော်ဒီဆက်နှိုးမရတဲ့ပြစ်ချက်ဖြစ်စေနိုင်တဲ့ပေါ့နော်ဆက်လုံးဝထိုးရက်သွားစေနိုင်တဲ့စန်ဆာတစ်ခုအကြောင်းကိုမိတ်ဆွေတို့ကိုဘုသူတဖြစ်မျှဝေပေးနေတာပဲဖြစ်ပါတယ်ကားရဲ့ engine မှာစန်ဆာတွေကတော့အများကြီးပဲရှိပါတယ် EFI စနစ်မှာဆိုလို့ရှိရင်စန်ဆာတွေကအများကြီးပေါ့နော်ဥပမာအနေနဲ့ကျွန်တော်တို့ဒီ crankshaft position sensor camshaft position sensor ပြီးရင်ဒီ water temperature sensor တွေရှိမယ် IND sensor တွေရှိမယ် MES sensor MEB sensor ပေါ့နော်ပြီးရင် NOx sensor တွေရှိမယ် oxygen sensor တွေရှိမယ်ပေါ့နော်အဲ့လိုမျိုး sensor တွေကတော့အများကြီးပဲရှိပါတယ်အဲ့ဒီ sensor တွေအများကြီးတွေကမှ engine လုံးဝထိုးရက်သွားစေနိုင်တဲ့ဆက်လုံးဝဒီဆက်လုံးဝနှိုးလို့မရနိုင်တဲ့ဆန်ဆာနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူတဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ်။အဲ့ဒီဆန်ဆာကတော့ဘာလဲဆိုတော့ကျွန်တော်တို့ဒီ crankshaft ရဲ့လေပတ်မှုကိုအာရုံခံပြီးတော့ EC ကိုသတင်းချက်လက်ပေးပို့နေတဲ့ CKB ဆန်ဆာလို့ခေါ်တဲ့ crankshaft position ဆန်ဆာပဲဖြစ်ပါတယ်။ချို့ကတော့ grind ဆန်ဆာလို့ခေါ်ပါတယ်။ grind ဆန်ဆာကတော့ engine အတွက်အရန်ကိုအရေးပါတဲ့ဆန်ဆာတစ်ခုပဲဖြစ်ပါတယ်။ဒီဆန်ဆာကလာတဲ့ NE signal ပေါ့နော်အဲ့ဒီ signal က ECU ကိုရောက်မှသာ ECU ကနေပြီးတော့ဒီမီးတွေပေးတာတွေအဲ့ဒီအပိုင်းတွေကိုပြုလုပ်ပေးတာဖြစ်ပါတယ်စီပေးတဲ့အပိုင်းမှာဆိုလို့ရှိရင်လည်း EFI ဖြူကိုထိန်းချုပ်EFI relay ကိုထိန်းချုပ်တာက NE signal ရောက်မှဒီ EFI relay ကနေပြီးတော့မှ EFI ပန့်ကိုလှုပ်ပေးတာဖြစ်တဲ့အတွက်ကို NE signal ကအရန်ကိုအရေးကြီးတာဖြစ်ပါတယ်ဒါကြောင့်မို့ Diesel engine ပဲဖြစ်ဖြစ် Diesel engine ပဲဖြစ်ဖြစ်ဒီ CKB sensor ပေါ့နော် Crankshaft position sensor ကအရန်ကိုအရေးပါတဲ့ sensor ပဲဖြစ်ပါတယ်ကျွန်တော် engine လုံးဝနှိုးမရတဲ့ပြဿနာတွေပြီးရင်ကားကထိုးရက်သွားတဲ့ပြဿနာတွေကတခြားသော sensor တွေတခြားသောပြစ်ချက်တွေကြောင့်လည်းဖြစ်နိုင်ပါတယ်ဥပမာအနေနဲ့ကျွန်တော်တို့ဒီပန့်ကလုံးဝပြတ်သွားတာတို့ပန့် filter ကလုံးဝပိတ်သွားလို့ဆက်ကထိုးရက်သွားတယ်ခဏနေမှပြန်နှိုးလို့ရတဲ့ပြစ်ချက်မျိုးတွေပေါ့နော်ဒါမျိုးတွေပြီးရင်တိုင်မင်လွဲတဲ့အတွက်ကိုစက်ကထိုးရက်သွားတာဓမ္မဝင်ဘတ်ဂျိုးတွေပြက်လို့စက်ကထိုးရက်သွားတာအဆရှိသည်ဖြစ်ပေါ့နော်ဒီ engine ထိုးရက်သွားစေနိုင်တဲ့ပြစ်ချက်တွေရှိပါတယ်ဒါပေမဲ့အဲ့ဒီပစ္စည်းတွေပေါ့နော်တခြားသောဆန်ဆာတွေကြောင့်ကတော့နည်းပေမဲ့လည်းကျွန်တော်တို့ CKB ဆန်ဆာလို့ခေါ်တဲ့ crankshaft position ဆန်ဆာကြောင့်ဆိုလို့ရှိရင်တော့လုံးဝဆက်နှိုးလို့မရတဲ့ပြဿနာဆက်ထိုးရက်တဲ့ပြဿနာကိုကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်ကျွန်တော် CKB ဆန်ဆာကလုံးဝတီးမခံဘူးပေါ့နော်ဆန်ဆာကသူကပြတ်တယ်ဆိုလို့ရှိရင် engine ကလုံးဝနှိုးလို့မရဘူး။ဘာကြောင့်လဲဆိုတော့ဒီ CKB sensor ကထွက်တဲ့ NE signal ရောက်မှသာ ECU ကဒီတခြားသောအစိတ်ပိုင်းတွေကိုလှုပ်ဆောင်ပေးတာဖြစ်ပါတယ်။ဥပမာအနေနဲ့ဆိုရင် NE signal ရဲ့ပြီးရင် start signal ပေါ့နော်။ start signal ဒီ engine ကိုစပြီးနှိုးလိုက်တဲ့အချိန်မှာ starter ရဲ့ signal ကလည်း ECU ကိုရောက်မယ် NE signal ကလည်း ECU ကိုရောက်တယ်။အဲ့လိုပုံစံမျိုးရောက်မှသာဒီ ECU ကနေပြီးတော့ EFI relay ရဲ့ ground စကိုအချပေးတယ်ပေါ့နော်အလွယ်ပြောမယ်ဆိုတော့ကျွန်တော်တို့ဒီ ECU တွေကနေပြီးတော့ signal ပြန်ထွက်လာပြီးတော့အချတာပေါ့နော်အဲ့လိုပုံစံမျိုးဒီ EFI relay ကအလုပ်လုပ်တယ်အဲ့လိုအလုပ်လုပ်မှသာ EFI ပန့်ကအလုပ်လုပ်ပြီးတော့ဒါစီပေးတယ်ပေါ့နော် C line ကို pressure နဲ့တွန်းတင်ပေးပြီးတော့မှ injector ကို ECU ကနေခိုင်းပြီးတော့စီဖြန်းပေးတာဖြစ်ပါတယ်အဲ့လိုပုံစံမျိုးလှုပ်ဆောင်ပေးတာဖြစ်တဲ့အတွက် engine အတွက် NE signal ကအရန်ကိုအရေးကြီးတာဖြစ်ပါတယ်အဲ့ဒီလိုပဲ diesel engine တွေမှာဆိုလို့ရှိရင်လည်း NE signal ကအရန်အရေးကြီးပါတယ် injection ပန့်မှာရှိနေတဲ့ကျွန်တော်ဒီ solenoid တွေပေါ့နော် spray bar တွေပေါ့နော်ဒီတော့ electromagnetic space bar တွေရှိမယ်ကျွန်တော်တို့ဒီ injection pump မှာbar တွေရှိမယ်အဲ့ဒီ bar တွေကိုထိန်းချုပ်နေတာက ECU ကထိန်းချုပ်တယ်ထိန်းချုပ်တာက NE signal ရောက်မှသာသူတို့ကိုမီးပေးပြီးတော့ဒီတခြားသောလှုပ်ဆောင်ချက်တွေကိုလှုပ်ဆောင်နေတာဖြစ်တဲ့အတွက်ကိုအဲ့ဒီ NE signal မရောက်လို့မရဘူးပေါ့နော်အဲ့ဒီ NE signal မရောက်တာတို့ဒါမှမဟုတ်ရင်အဲ့ဒီ NE signal မှာပြစ်ချက်အဲ့ဒီ NE sensor ပေါ့နော် NE sensor လို့လည်းခေါ်ပါတယ်ဒီ CKB sensor ပေါ့နော်အဲ့ဒီ sensor မှာပြစ်ချက်ရှိနေတာဒါမှမဟုတ်ရင် sensor ရဲ့ဝါရင်းပိုင်းမှာပြစ်ချက်ရှိနေတဲ့အခါမှာဆက်လုံးဝနှိုးမရတဲ့ပြဿနာကိုကြုံတွေ့နိုင်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ဆက်လုံးဝနှိုးမရတဲ့ပြဿနာတွေဆက်ထိုးရတဲ့ပြဿနာတွေကြုံတွေ့ရတဲ့အခါမှာ Crankshaft position sensor လို့ခေါ်တဲ့ grind sensor ကိုလည်းအဓိကစစ်ဆေးပေးဖို့လိုအပ်တာပဲဖြစ်ပါတယ် grind sensor ကိုတော့များသောအားဖြင့် engine ရဲ့ရှေ့ဘက်ခြမ်းပေါ့နော် engine ရဲ့ရှေ့ဘက်ခြမ်းမှာရှိတဲ့ဒီ crankshaft ရဲ့ပူလီနာလေးမှာတက်ဆင်အသုံးပြုကြပါတယ်တချို့ engine တွေကတော့flywheel နာလေးမှာတက်ဆင်ပြီးတော့အသုံးပြုပါတယ်ဒါကတော့ engine အမျိုးအစားပေါ်မူတည်ပြီးတော့အနည်းငယ်တော့အပြောင်းလဲရှိပါတယ်ဒါပေမဲ့ engine တော်တော်များများကတော့ဒီ grind ပူလီနာလေးပေါ့နော် crankshaft ပူလီနာလေးမှာတက်ဆင်အသုံးပြုထားတာဖြစ်ပါတယ်အဲ့တော့
တော့ Crankshaft ပူလီနာလေးမှာတက်ဆင်အသုံးပြုထားတာဖြစ်တဲ့အတွက်ကိုအဲ့ဒီဆန်ဆာမှာပေါ့နော်များသောအားဖြင့် engine wire တွေကတ်နေတာတို့ engine wire တွေစိုးနေတာတို့ socket တွေကြားထဲကို engine wire တွေရောက်နေတာတို့အဲ့လိုပုံစံကြောင့်လေsocket တွေကကောင်းကောင်းမမိဘူးပေါ့နော်အဲ့လိုပုံစံမျိုး socket တွေကောင်းကောင်းမမိတဲ့အတွက်ကိုဒီအဲ့ဒီဆန်ဆာရဲ့ပြစ်ချက်ပုံစံမျိုးဖြစ်ပြီးတော့ဆက်နှိုးမရတဲ့ပြဿနာကိုလည်းကြုံတွေ့စေနိုင်ပါတယ်ဒါအပြင် engine ရဲ့အပူချိန်ကြောင့်ပေါ့နော်ဒီ wire တွေကလည်းကြာလာတဲ့အခါမှာကျွတ်ဆက်ပါတယ်ဒီ wire တစ်ခုတည်းတော့ဆိုလိုတာမဟုတ်ပါဘူးတခြားသော wire တွေကလည်း engine ခန်းရဲ့အပူချိန်ကြောင့်ဒီပေါ့နော်ကျွတ်ဆက်ပြီးတော့ဒီ wire တွေကပေါက်ပြဲတာတွေဖြစ်မယ်မာပြီးတော့အဲ့လိုမျိုးတစ်ခုနဲ့ပုတ်တိုက်ပြီးတော့ပေါက်တဲ့အခါမှာလည်း short ကျပြီးတော့ဒီဆန်ရဲ့ပြစ်ချက်ဖြစ်စေနိုင်ပါတယ်အဲ့တော့ဒီ crankshaft position sensor ရဲ့ပြစ်ချက်ဖြစ်စေနိုင်ပါတယ် crankshaft position sensor မှာဆိုရင်တော့များသောအားဖြင့်ကျိုးက2ဆနဲ့လာတာရှိတယ်3ဆနဲ့လာတာရှိတယ်ပေါ့နော်ကျိုး2ပင်နဲ့လာတာရှိတယ်3ပင်နဲ့လာတာရှိပါတယ်အဲ့ဒီကျိုးက2ပင်နဲ့ပဲလာလာ3ပင်နဲ့ပဲလာလာ ECU တွေကိုဓာတ်တိုက်ဝင်တာပဲဖြစ်ပါတယ်အဲ့တော့ ECU တွေကိုဓာတ်တိုက်ဝင်တာဖြစ်တဲ့အတွက်ကိုကျွန်တော်တို့က sensor ရဲ့ wiring ဘိုင်းကိုတိုင်းတာစစ်ဆေးခြင်းနဲ့ဆိုရင်အဲ့ဒီ sensor ရဲ့ကျိုး2ဆပဲဖြစ်3ဆပဲဖြစ်ဖြစ်အဲ့ဒါနဲ့ ECU ရဲ့ပင်အောက်နဲ့ပင်နဲ့ပေါ့နော်တိုင်းတာပြီးတော့ connection တိုင်းလိုက်မယ်ဆိုရင် sensor ရဲ့ wiring ဘိုင်းကပြစ်ချက်ရှိမရှိကိုကျွန်တော်တို့အလွယ်တကူစစ်ဆေးနိုင်မှာဖြစ်ပါတယ် sensor ပြစ်ချက်ဆိုတော့ဒါ sensor လဲရမယ်ပေါ့နော် sensor လဲကြည့်တယ် sensor ရဲ့ wiring ဘိုင်းလဲပြစ်ချက်မရှိဘူးဆိုရင်တော့ဒါ ECU ရဲ့ပြစ်ချက်ဖြစ်နိုင်တယ်ပေါ့နော်ဒါပေမဲ့လည်းတစ်ခါကြလို့ရှိရင် crankshaft position sensor ရဲ့ပြစ်ချက်လို့ပြပြီးတော့ကျွန်တော်တို့တိုင်ပင်လွဲတဲ့ပြစ်ချက်တွေလည်းကြုံတွေ့ရပါတယ်ဒါပေမဲ့လည်းကျွန်တော်တို့ဒါဒီဗီဒီယိုဖိုင်လေးမှာကတော့ဒီ crank sensor ရဲ့ပြစ်ချက်ကိုဦးစားပေးပြီးတော့မိတ်ဆွေတို့ကိုဘုဒ္ဓဖြစ်မျှဝေချင်တာဖြစ်တဲ့အတွက်ကိုဒီ crankshaft ရဲ့ပေါ့နော်ဒီ crankshaft ရဲ့ sensor အကြောင်းကိုပဲကျွန်တော်မျှဝေပေးပါမယ်အဲ့တော့ဒီ crankshaft position sensor ပြစ်ချက်ရှိတဲ့အခါမှာကတော့ NE signal က ECU တွေကိုမဝင်ဘူးပေါ့နော် ECU တွေကိုမရောက်တဲ့အတွက်ကိုဆက်လုံးဝနှိုးမရဘူးပေါ့နော်ဒီလိုပြဿနာတွေကိုကျွန်တော်မကြာခဏကြုံတွေ့ရပါတယ်နောက်ပြစ်ချက်တစ်ခုအနေနဲ့ကတော့တစ်ခါလေးကြာရင်ပေါ့နော်ဒီ Crankshaft position sensor ရဲ့ဒီ socket ပေါ့နော်အဲ့ဒီ sensor ရဲ့ socket ကခုနအထက်မှာရှင်းပြခဲ့သလိုပေါ့နော်ကျွန်တော်တို့ဒီ socket တွေကကျွတ်ဆက်နေတာကျိုးတွေကပေါက်ပြဲနေတာအဲ့လိုမျိုးဖြစ်တဲ့အချိန်မှာကျိုးပြတ်သွားလို့ပေါ့နော်ကျိုးပြန်ဆက်တဲ့အခါမှာအဲ့ဒီကျိုးက2ပင်ပဲဖြစ်ဖြစ်3ပင်ပဲဖြစ်ဖြစ်ကျိုးကမှားလို့မရပါဘူးကျိုးကတစ်ပင်နဲ့တစ်ပင်အဲ့လိုပုံစံမျိုးမှားပြီးတက်လိုက်မိတယ်ဆိုရင် NE signal က ECU ကိုမရောက်ဘူးကျွန်တော်တို့ NE signal မှာဒီ Crankshaft position sensor မှာ2ဆရှိတယ်ဆိုရင် NE plus NE minus ဆိုပြီးတော့ရှိပါတယ်အဲ့လိုမျိုး NE plus NE minus ကကျိုးကလုံးဝမှားလို့မရဘူးမှားတာနဲ့ signal ကပြောင်းပြန်လန်သွားတာဖြစ်တဲ့အတွက်ကိုဆက်လုံးဝနှိုးမရဘူးပေါ့နော်ဒါအပြင်နောက်ထပ်ပြစ်ချက်တစ်ခုအနေနဲ့ diesel engine တွေမှာဆိုလို့ရှိရင်diesel engine များသောအားဖြင့်တွေ့ရတာ 1kz မှာပေါ့နော် Toyota ရဲ့ 1kz engine တွေမှာဆိုလို့ရှိရင်ဒီ distributor type V band လို့လည်းခေါ်တာပေါ့နော်အဲ့ဒီ injection pump ပေါ်မှာဆိုလို့ရှိရင်pump ရဲ့အပေါ်မှာကျွန်တော် socket အဖြူလေးနဲ့ပေါ့နော်ငုတ်အဖြူလေးနဲ့ကျွန်တော် NE speed sensor လို့လည်းခေါ်တယ်ပေါ့နော် NE sensor လို့လည်းခေါ်တယ်အဲ့ဒီ sensor လေးရှိပါတယ်အဲ့ဒီ sensor ကကျိုးကိုဒီမှားပြီးတော့တက်လို့မရဘူးပေါ့နော်သူ့မှာကျိုးက2ပင်ပဲရှိတယ်အဲ့2ပင်ကိုဘယ်ညာမှားပြီးတော့တက်လိုက်မိတယ်ဆိုရင်ဆက်နိုးနေတဲ့အချိန်မှာengine RPM ကြီးကအရင်ထောင်တက်သွားပြီးတော့ဆက်လုံးဝတက်မရတဲ့ပြဿနာကြုံတွေ့ရပါတယ်အဲ့ဒါကဒီ Toyota ကားတွေမှာဆိုလို့ရှိရင်အဲ့လိုမျိုးဒီ Toyota ရဲ့ 1kz တွေမှာပေါ့နော်ဒီ distributor type injection pump နဲ့ဆိုလို့ရှိရင်တော်တော်များများအဲ့ဒီပြဿနာကိုကြုံတွေ့ရပါတယ်NE signal မှားသွားတာဖြစ်တဲ့အတွက်ကို engine RPM ကြီးကထောင်တက်သွားတာပေါ့နော်အဲ့လိုပုံစံမျိုးကြီးလည်းကျွန်တော်တို့ကြုံတွေ့ရပါတယ်ဒါကြောင့်မို့ကျွန်တော်တို့ဒီNE sensor ရဲ့ socket တွေကိုလုံးဝမှားလို့မရဘူးပေါ့နော်ဒါအပြင်ကျွန်တော်တော်တော်များများ engine တွေမှာပါတဲ့ crankshaft position sensor ကလည်း NE signal ကိုထုတ်ပေးတာဖြစ်တဲ့အတွက်ကိုအဲ့ဒီ sensor မှာတက်ထားတဲ့ပင်တွေကလည်းမှားလို့မရဘူးပေါ့နော်2ပင်နဲ့လာတယ်3ပင်နဲ့လာတယ်3ပင်နဲ့လာတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ power တစ်စလာမယ်ပြီးရင် ground တစ်စရှိမယ်ပြီးရင်ဒီ sensor ကနေပြီးတော့ ECU ကို signal ပြန်ပေးနေတဲ့ feedback signal ကြိုးပေါ့နော်ဒီ signal ကြိုးဆိုပြီးတော့ရှိမယ်အဲ့ဒီကြိုးတွေအကုန်လုံးကလည်းမှားပြီးတော့တက်လို့မရပါဘူးမှားတက်တယ်ဆိုလို့ရှိရင်လည်းဆက်လုံးဝနှိုးလို့မရပါဘူးမိတ်ဆွေတို့အနေနဲ့ကားမောင်းနေရင်းနဲ့လမ်းမှာထိုးရက်သွားတယ်ဆိုလို့ရှိရင်အဲ့ဒီ crankshaft position sensor ရဲ့ပြစ်ချက်ကြောင့်လည်းထိုးရက်စေနိုင်တာကိုမိတ်ဆွေတို့အနေနဲ့သတိပြုဖို့လိုပါတယ်ဒီခါကြလို့ရှိရင်ဒီ crankshaft position sensor ရဲ့ပြစ်ချက်ဖြစ်ပြီးတော့ထိုးရက်သွားတဲ့ပြဿနာကိုကြုံတွေ့နိုင်ပါတယ်ခါလေးကြရင်ဒီ crankshaft position sensor ကပြတ်တာမဟုတ်ဘူးပေါ့နော်မပြတ်ဖက်နဲ့ကြောင်နေပြီးတော့ရင်တုံတဲ့ပြဿနာတွေနှိုးရခက်ခဲတဲ့ပြဿနာတွေကိုကြုံတွေ့ရတယ်ဒါပေမဲ့ဆက်ကတော့နိုးနေတယ်အဲ့လိုပုံစံမျိုးမောင်းနေမှာလုံးဝထိုးရက်သွားတဲ့ပြဿနာတွေကဒီ
crankshaft position sensor လုံးဝပြတ်သွားတဲ့အတွက်ကိုဒီလိုပုံစံမျိုးမီးတွေလင်းပြီးတော့ဒီပေါ့နော်စက်ထိုးရက်တဲ့ပြဿနာကိုလည်းကြုံတွေ့နိုင်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီ crankshaft position sensor ကိုပြင်တဲ့အခါမှာဒီ sensor နဲ့ပတ်သက်ပြီးတော့ပေါ့နော်ပြုပြင်တဲ့အခါမှာဘာတွေလုပ်လို့ရလဲဆိုတဲ့ဟာလေးကိုလည်းမိတ်ဆွေတို့ကိုပူဇော်ဖြင့်မျှဝေပေးခြင်းပါတယ်ကျွန်တော်တို့ crankshaft position sensor မှာနှစ်ငုံနဲ့လာတယ်သုံးငုံနဲ့လာတယ်ပေါ့နော်အဲ့တော့နှစ်ငုံနဲ့လာတဲ့ sensor တွေကတော့အုံတိုင်းလို့ရပါတယ်သူရဲ့ခုခံအားပေါ့နော်ဒီစန်ဆာရဲ့ခုခံအားကိုတိုင်းလို့ရတယ်ဒါပေမဲ့သုံးခုနဲ့စန်ဆာတွေကတော့စန်ဆာရဲ့ခုခံအားကိုတိုင်းလို့မရဘူးပေါ့နော်စန်ဆာကိုကျွန်တော်တို့စစ်ဆေးခြင်းတယ်ဆိုလို့ရှိရင် oscilloscope လိုပါတယ် scope တွေနဲ့စစ်မှသာဒီစန်ဆာရဲ့ wave form ပေါ့နော်ထွက်တဲ့ signal wave form ကမှန်လားမမှန်လားဆိုတာကိုစစ်ဆေးလို့ရမှာဖြစ်ပါတယ်အဲ့တော့ဒီသုံးခုနဲ့စန်ဆာတွေကတော့စစ်ဆေးရခက်ခဲပါတယ်အဲ့တော့ဒီစစ်တဲ့ဒီအလွယ်စစ်တဲ့နီးတွေကနှငုံနဲ့စန်ဆာကတော့ပို့ပြီးတော့လွယ်ပါတယ်နှငုံနဲ့စန်ဆာဆိုလို့ရှိရင်တော့စန်ဆာရဲ့နှငုတ်ကိုကျွန်တော်အုံတိုင်းပြီးတော့စစ်ဆေးလိုက်မယ်ပေါ့နော်အုံတိုင်းပြီးစစ်ဆေးတဲ့အခါမှာဒီစန်ဆာရဲ့အပူချိန်ပေါ့နော်စန်ဆာရဲ့အပူချိန်ကဥမာနေနဲ့20 degree Celsius ပတ်ဝန်းကျင်လောက်မှာဆိုလို့ရှိရင်သူ့ရဲ့ဒီအုံက1630ကနေပြီးတော့2940ပတ်ဝန်းကျင်လောက်ရှိပါတယ်အဲ့တော့ဒါကစန်ဆာရဲ့ဒီအုံပေါ့နော်အဲ့လိုမျိုးကျွန်တော်အခုပြောပြတဲ့ဒီ20 degree Celsius ဆိုတာကတော့ဒါအပြင်အပူချိန်စန်ဆာအပူချိန်ပေါ့နော်အဲ့လိုမျိုးသူ့ရဲ့အပူချိန်ကအဲ့လောက်ကတော့ဒါကျွန်တော်နိုင်ငံအနေနဲ့ဆိုတော့20 degree Celsius ဆိုတာတော့ဒါအရင်အေးတဲ့အချိန်မှဒါဖြစ်နိုင်တာပေါ့နော်သူ့ရဲ့အုံက1630ကနေပြီးတော့2940အုံလောက်ရှိမယ်တကယ်လို့အပူချိန်က60လောက်ရှိမယ်ပေါ့နော်အရန်ကားကနေပြီးတော့ပူနေတဲ့အချိန်မှာဖြုတ်လိုက်မိတယ်အဲ့လိုမျိုးအချိန်ဒီမှာအပူချိန်60လောက်ဆိုလို့ရှိရင်တော့2065ကနေပြီးတော့3225အုံလောက်ထိရှိပါတယ်ဒါကတော့ကျွန်တော် Toyota ရဲ့ဒီ engine ရဲ့crankshaft position sensor ကိုဒီနမူနာယူပြီးတော့ဒါ reference အနေနဲ့ပြောတာဖြစ်ပါတယ်တော်တော်များကားတွေကလည်းဒီပတ်ဝန်းကျင်လောက်တော့ရှိတယ်ပေါ့နော်2000ကျော်ပတ်ဝန်းကျင်လောက်ထိရှိပါတယ်အဲ့လိုမျိုးကျွန်တော်နှငုံတဲ့ sensor တွေမှာအုံတိုင်းပြီးတော့စစ်ဆေးလိုက်ရင်ဒီ sensor ကောင်းမကောင်းကိုအလွယ်တကူကျွန်တော်သိရှိနိုင်တာဖြစ်ပါတယ်ဒါကလည်းကျွန်တော်ကားတွေအကုန်လုံးကိုဆိုလို့ချင်းမဟုတ်ဘူးပေါ့နော်ဒါ Toyota ကိုအခြေခံပြီးတော့ Toyota ရဲ့ engine တွေမှာရှိတဲ့ crankshaft position sensor ရဲ့အုံကိုအခြေခံပြီးတော့ဆိုလို့ချင်းဖြစ်ပါတယ်မိတ်ဆွေတို့ကိုနမူနာတွေနဲ့ဆိုလိုတဲ့အဓိပ္ပာယ်ကတော့တခြားကားတွေမှာဆိုလို့ရှိရင်လည်းဒီနှငုံတဲ့ sensor တွေပေါ့နော် crankshaft position sensor တွေကအုံတိုင်းပြီးတော့ဒါကောင်းမကောင်းကို sensor ကောင်းမကောင်းကိုစစ်ဆေးလို့ရတယ်ဆိုတဲ့ဟာလေးကိုမိတ်ဆွေတို့ကိုမျှဝေပေးခြင်းဖြစ်ပါတယ်သုံးခုနဲ့ sensor တွေကတော့ကျွန်တော်တို့ oscilloscope ရှိမှရမယ် scope တွေဆိုတာလည်းဒါမလွယ်ဘူးပေါ့နော် scope တွေကဈေးနှုန်းတွေလည်းများတယ်ဒါအပြင် scope တွေရဲ့တိုင်းတာစစ်ဆေးတဲ့ပုံစံတွေကလည်းရိုးရိုး scan တူးတွေတိုင်းတာစစ်ဆေးတာနဲ့မတူဘူးပေါ့နော်ဒီ scope တွေကိုစစ်ဆေးတဲ့အခါမှာအခက်အခဲတွေရှိပါတယ်ဒါကြောင့်မို့ကျွန်တော်သုံးခုနဲ့ sensor တွေကတော့တိုင်းတာတော့နည်းနည်းတော့ခက်scope နဲ့သူ့ရဲ့ wave form မှန်ကိုတိုင်းတာစစ်ဆေးပါတယ်အဲ့တော့ sensor ကိုကျွန်တော်တို့ကောင်းမကောင်းပေါ့နော်ဒီစစ်ဆေးဖို့ခက်ဘာလုပ်လို့ရလဲဆိုတော့သူ့ရဲ့ဝါရင်းမိုင်းကိုစစ်ဆေးမယ်ပေါ့နော်ဝါရင်းမိုင်းမှာဆိုရင်ကျွန်တော်အထက်မှာရှင်းပြခဲ့သလိုပေါ့နော်ဒီသူ့မှာ power တစားလာမယ်ပြီးလို့ရှိရင်ကျွန်တော်တို့ ground တစားရှိမယ် signal တစားရှိမယ်ပေါ့နော်အဲ့လိုမျိုးသုံးစားရှိတဲ့အခါမှာကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့ power ရောက်မရောက်စစ်ဆေးမယ်ပြီးရင် ground ရောက်မရောက်စစ်ဆေးမယ်ပြီးရင် signal ပေါ့နော် signal ဆိုတဲ့ဟာလည်းကျွန်တော် socket ထိုးလိုက်ပြီးတော့အဲ့ဒီ socket နောက်ကနေပြီးတော့ pin ထိုးပြီးတော့ signal ထွက်မထွက်ပေါ့နော်အလွယ်ဆုံးဆိုရင်တော့ 0.5 ပတ်ဝန်းကျင်လောက်တော့ထွက်ပါတယ်အဲ့တော့ဒီသူ့ရဲ့ signal ထွက်မထွက်ကိုတိုင်းတာစစ်ဆေးလို့ရမှာပဲဖြစ်ပါတယ်ဒါကတော့ကျွန်တော်ပြုပြင်တဲ့အပိုင်းကိုတော့ရောက်သွားတာပေါ့နော်အဲ့တော့ဒီ crankshaft position sensor မှာကျွန်တော်နှစ်ငုံနဲ့ရှိတာသုံးငုံနဲ့ရှိတဲ့ sensor တွေမှာဒီလိုပုံစံမျိုးတော့ဒီပေါ့နော်နှစ်ငုံနဲ့ sensor တွေရောဒီလိုပုံစံမျိုးတိုင်းတာစစ်ဆေးလို့ရတယ်သုံးငုံနဲ့ဆိုရင်တော့ oscilloscope ကိုအသုံးပြုပြီးတော့ဒါတိုင်းတာစစ်ဆေးမှသာအဆင်ပြေနိုင်တာဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ဒီကားရဲ့ engine ကထိုးရက်သွားတယ်ဆိုတဲ့ပြဿနာမျိုးကြုံတွေ့ရတဲ့အခါမှာ crankshaft position sensor ကိုလည်းမဖြစ်မနေစစ်ဆေးဖို့လိုအပ်တာပဲဖြစ်ပါတယ်ကျွန်တော်တို့ဒီ crankshaft position sensor နဲ့ပုံစံတူ sensor တစ်ခုရှိပါတယ်ဒါ engine မှာဆိုလို့ရှိရင်နောက်ထပ် position sensor တစ်ခုဖြစ်တဲ့ crankshaft sensor ပေါ့နော် crankshaft position sensor ပေါ့နော်အဲ့ဒီ crankshaft position sensor ကလည်းကျွန်တော်ဒီ sensor ပြည့်ချက်ရှိတဲ့အခါမှာ engine တုံခါတဲ့ပြဿနာတွေကြုံတွေ့ရပါတယ်ပြီးရင်ဒီ sensor ပြည့်ချက်ရှိတဲ့အခါမှာ lever နင်းမရတဲ့ပြဿနာတွေလည်းကျွန်တော်ကြုံတွေ့နိုင်ပါတယ်ဒါကတော့သူ့ရဲ့ပုံစံတို့ပေါ့နော်ဒီ crankshaft position sensor မှာဆိုလို့ရှိရင်လည်းနှစ်ငုံနဲ့လာတဲ့ပုံစံရှိတယ်သုံးငုံနဲ့လာတဲ့ပုံစံရှိတယ်ဒီ sensor နှစ်မျိုးလုံးကအမျိုးအစားကအနည်းဆုံးတူတာဖြစ်တဲ့အတွက်အုံတိုင်းရင်အ
အရင်တော့မကွာပါဘူးကမ်ရှက် position sensor ကတော့အုံးကနည်းနည်းနည်းပါတယ်ဒါပေမဲ့2ကုန်းထဲကိုပဲအုံတိုင်းလို့ရတယ်ပေါ့နော်3ကုန်းထဲဆိုရင်လည်းဒီ crankshaft sensor လိုပဲပေါ့နော်အုံတိုင်းလို့မရဘူး oscilloscope နဲ့ပဲစစ်ဆေးလို့ရမှာဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ကျွန်တော်တို့ဒီ engine နှိုးမရတဲ့ပြဿနာမျိုးတွေကြုံတွေ့ရတယ်ဆိုရင်တခြားသောပြည့်ချက်တွေကြောင့်လည်းဖြစ်နိုင်တယ်လို့လွယ်လွယ်ကူကူစစ်ဆေးလို့ရတဲ့ဒီ crankshaft sensor လို့ခေါ်တဲ့ CKP sensor crankshaft position sensor ကိုလည်းမဖြစ်မနေစစ်ဆေးပေးဖို့လိုအပ်ပါတယ်ခါကြရင် sensor ရဲ့ထိပ်မှာကြီးတွေကတ်နေတာ sensor ရဲ့ socket တွေထဲမှာ engine wire တွေဝင်ပြီးတော့မထိထိတွေဖြစ်နေတာ sensor ရဲ့ wiring ပိုင်းတွေကပေါက်ပြဲနေတာအဲလိုပုံစံမျိုးပြည့်ချက်တွေလည်းဖြစ်ပါတယ်နောက်တစ်ထပ်ထူးခြားချက်အနေနဲ့ပေါ့နော်ကျွန်တော် sensor ရဲ့အကျိုးပေါ့နော်ဒီ3ခု sensor မှာဆိုလို့ရှိရင် crankshaft position sensor ရဲ့ crankshaft position sensor ရဲ့မှာ3ခုနဲ့လာတဲ့ sensor တွေဆိုလို့ရှိရင်သူတို့ရဲ့အကျိုးတွေကပေါင်းသွားတတ်ပါတယ် crankshaft ကော crankshaft ကောနှစ်ခုလုံးပေါင်းပြီးတော့မှဒါ ECU ဝင်တာဖြစ်တဲ့အတွက်ကို crankshaft ဘက်ကပဲပြက်ဒီ crankshaft ဘက်ကပဲပြက်ဆက်နှိုးမရတဲ့ပြဿနာတွေကြုံတွေ့နိုင်ပါတယ်ဒီအကျိုးပေါ့နော်အကျိုးပြက်တယ်ဆိုလို့ရှိရင်ဆက်နှိုးမရတဲ့ပြဿနာတွေကြုံတွေ့နိုင်ပါတယ်ဒါကြောင့်မို့ကျွန်တော် wiring ပိုင်းကလည်းအရန်ကိုအရေးကြီးပါတယ် wiring ပိုင်းရဲ့အကျိုးapp ပေါ့နော်ဒီအကျိုးကကြလားမကြလားပြီးရင်တခါကြလို့ရှိရင်ပေါ့နော်အကျိုးလွတ်နေတဲ့ပုံစံမျိုးတွေရှိတယ်တခါကျရင်တခြားကျိုးတွေကအကျနေတဲ့ပုံစံမျိုးတွေလည်းရှိပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ဒီ wiring ပိုင်းဆိုလို့ရှိရင်လည်းဒီ wire line တွေကအကြနေလားဒါကိုလည်းတေချာစစ်ဆေးပေးဖို့လိုအပ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာကတော့ကျွန်တော်ဒီengine တွေပေါ့နော်ကားရဲ့ engine တွေမှာဆက်နှိုးမရတဲ့ပြစ်ချက်တွေဆက်ထိုးရတဲ့ပြစ်ချက်တွေကဒီ crankshaft position sensor ရဲ့ပြစ်ချက်ကြောင့်ဖြစ်နိုင်တယ်ဆိုတဲ့ဟာလေးကိုမိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးနဲ့ဘူဒါဖြစ်မျှဝေပေးကြတာဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ